မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ဆိုရလက်ထက်မှာမျက်စုံစီမံကိန်းကိုဆက်မလုပ်ပဲစုံလိုင်းကော်မရှင်တရားဖွဲ့စည်းရဲ့အစင်မှာပဲရပ်ထားခဲ့ပါတယ်။တကယ်တော့ဒီစီမံကိန်းကိုဒေသခံတွေရဲ့သဘောထားဆက်လက်မပါပဲတပ်မတော်ဆိုရလက်ထက်မှာစတင်ခဲ့တာဖြစ်ပါတယ်။အဲဒါတပိုင်းဆိုရဖြစ်တဲ့သမရဥသိမ်းစင်လက်ထက်မှာတော့ပြည်သူလူထုရဲ့ပြင်းထန်တဲ့ဆန့်ကျင်ကောက်ကွက်မှုတွေကြောင့်ရာရဲဆိုင်ပေးခဲ့ရတာပါ။2017ခုနှစ်ကစတင်ပြီးရဆိုင်ခဲ့တဲ့မျက်စုံစီမံကိန်းဟာအခုဆိုရင်9နှစ်ရှိပါပြီ။မကြာခင်ကာလမှာလည်းရွေးကောက်ပွဲကျင်းပတော့မှာဖြစ်လို့ NLD ပါတီအနေနဲ့ဒီစီမံကိန်းပေါ်မှာဘလို့သဘောထားရှိလဲဆိုတာဒေသတော်တွေကမေးတဲ့အခါပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာဆောင်မြင့်မောင်ကအခုလိုစပြောပါတယ်။ဒီဟာနဲ့ပုံမှန်တော့ကျွန်တော်တို့ကဘာလို့ဆိုပညာရှင်ကြီးရှိနေတဲ့အခါဆိုတော့ဝေါ်ရမတ်ချက်မပေးလို့ပါဘူး။နော်ကျွန်တော်တို့ရဲ့ဟိုမူတစ်ခုတည်းမှာတော့ပါပါလာလဲဆိုလို့ရှိရင်တဘာဝပေါင်းဝင်ချက်တွေကကျွန်တော်တို့ကြေးရွာထိုးချက်မယ်ဆိုရင်တောင်မှတဘာဝပေါင်းဝင်ချက်ကိုအလေးထားပြီးတော့အကြံဉာဏ်များကိုယူပါ။အခုကျွန်တော်တို့ဘာပဲလုပ်လို့ဆိုလို့ရှိရင်တဘာဝပေါင်းဝင်ချက် Environmental Management Program မရှိဘဲနဲ့ဘယ်လုပ်ငန်းမှလုပ်လို့မရဘူး။နော်initial environment เนาะကျွန်တော်တို့ဟိုပေါ်တော့ IE လို့ခေါ်တယ်เนาะအဲ့ဒီကောင်တွေမရှိဘဲနဲ့ဘာလုပ်ငန်းမှလုပ်လို့မရအဲ့ဒါတွေပါမှကျွန်တော်တို့ရှေ့ဆက်တကူအထူးသဖြင့်ရှေးဟောင်းနယ်မြေတွေမှာဖြစ်ပါတောင် HRA ဆိုတော့ပါခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ရှေးဟောင်းနယ်မြေပေါ်မှာ impact ပါရှိတယ် historical impact assessment တွေလုပ်ပြီးမှခုတည်းအဲ့တော့မြေဆုံနဲ့ပတ်သက်လို့ရှိရင်ဘာမှပေါင်းမကျင်ငါကျွန်တော်တို့ဟိုပါပေါ်ပညာရှင်တွေကတုံးတက်ထားတာရှိပါတော့သူတို့ရဲ့တုံးတက်ချက်ချင်းနဲ့အညီပဲကျွန်တော်တို့ကဆောင်ရွက်ကြမှာပဲမျက်စုံစီမံကိန်းနဲ့ပတ်သက်လာရင်ပြည်သူလူထုကလက်မခံတာကြောင့်နိုင်ငံရေးပါတီခေါင်းဆောင်တွေဟာဒီကိစ္စကိုပြောဆိုတဲ့အခါမှာအမဲသတိထားကြပါတယ်။ကချင်ဒေသကလည်းဖြစ်တိုင်းဒေသခေါင်းဆောင်တွေလည်းဖြစ်သူဒေါက်တာတူးကြကတော့မျက်စုံစီမံကိန်းကိုဘယ်နည်းနဲ့မှဆက်မလုပ်သင့်ဘူးလို့ပြောပါတယ်။မျက်စုံကတော့ဘယ်လိုနည်းနဲ့မှဆက်မလုပ်သင့်ဘူးလို့ကျွန်တော်လည်းအဲ့လိုမြင်တယ်အဲ့လိုခံယူတယ်။ပြည်သူချသူပြည်သူတို့တော်များများလည်းအဲ့လိုခံယူထားပြီးသားဖြစ်ပါတယ်။အဲအကြောင်းမလို့ဒီလိုရှာတယ်ဒီပြဿနာတစ်ခုကောင်းစဉ်တစ်ခုပေါ့နော်။အဲ့ဒီမျိုးစုံနဲ့ပတ်သက်တာကတော့အဲ့ဒါကိုသူလည်းကြည့်ထားရမယ်။အဲ့ဒီအဓိကတော့အစိုးရကနော်အစိုးရကဒါပြပြတတဆုံးဖြတ်ပြီးတော့မှပြပြတတကိုရပ်ဆိုင်တဲ့ဒါအကောင်းဆုံးပဲလေ။ဒါပြည်သူတွေအဲ့ဒါတောင်းပြောနေတာပဲ။ဒါမဲ့ဒါအစိုးရကဒီနေ့ထိအဲ့ဒါကိုမလုပ်ကြည့်ဘူး။အဲ့သူလေလာရဲ့ဖွဲ့ဆိုတာသုံးလေလာစုံစမ်းရဲ့ဖွဲ့တာတွတ်တယ်။သူပြည်လူတားလက်ကြတဲ့နည်းနည်းတော့ရှိပါပဲ။ဒါမဲ့ဒီမျိုးစုံကိစ္စနဲ့ပတ်သက်ပြီးနောက်ဆုံးအဖြစ်ထုတ်တာတွေကအစိုးရအနေနဲ့တော့ NLD အနေနဲ့ဘလော့ကြည့်ဘူးလေဒါလိုပဲသံမျိုးကြီးတို့ထားတာပေါ့မိခနဲ့မိခမြစ်ပေါ်မှာရဲလက်ဆက်စီမံကိန်းလုပ်ငန်းတွေလုပ်နေတဲ့တရုတ်နိုင်ငံအခြေစိုက် China Power Investment လို့ခေါ်တဲ့ CPI ကုမ္ပဏီဟာမျက်စုံစီမံကိန်းပြင်လဲစတင်နိုင်မှုနီလန်မျိုးစုံနဲ့ကြိုးစားနေကြတာပါတမရဦးသိန်းစိန်ဆိုရလက်ထက်ကလေးကပြည်တွင်းကတိုက်ခိုက်လွှတ်တော်ကိုယ်စားလှယ်တွေတိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကိုတရုတ်နိုင်ငံကိုချင်းချင်းဖိတ်ခေါ်ခဲ့မှုပါတယ်လက်ရှိ NLD ဆိုရလက်ထက်မှာလည်းအနာပါတီကပုံကိုယ်တွေကိုယာရုအဆင့်လိုက်တရုတ်နိုင်ငံကိုချင်းချင်းဖိတ်ခေါ်ပြီးသူတို့ရဲ့အောင်မြင်နေတယ်ဆိုတဲ့ရဲလက်ဆက်စီမံကိန်းတွေကိုခေါ်ယူပြသခဲ့ပါတယ်လက်ရှိအနာ NLD ပါတီကတော့မျက်စုံစီမံကိန်းကိုဆက်လုပ်ဖို့တင့်မတင့်နိုင်ငံရေးရဆုံးဖြတ်ချက်မျိုးဒီနေ့အထိမချမှတ်သေးပါဘူးခင်ဗျာ